โอเคကျွန်တော်တို့အစီအစဉ်လေးမစတင်ခင်ပါပဲကျွန်တော်ရဲ့ channel ကအသစ်ဖြစ်တာကြောင့်မိတ်ဆွေအနေနဲ့ကျွန်တော်ရဲ့ channel ကိုကတမအူဆုံးဝင်ရောက်ကြည့်ရှုရတဲ့သူဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့subscribe လေးနဲ့ဘဲလေးကိုနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဗျာနောက်ထပ်လည်းဒီလိုစိတ်ဝင်စားစရာဗီဒီယိုတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့မလွတ်တမ်းကြည့်ရှုနိုင်ဖို့ဘဲလေးကိုတီးထားဖို့လည်းတောင်းဆိုချင်ပါတယ်တနင်္လာနေ့မနက်ခင်းပိုင်းရသတင်းတူများ ဒီဘဝဦးတင်းရဲ့လူငယ်ကစားသမားလေးဘရိုင်ယန်ရူပစတာဟာဆွမ်စီတင်းကို6လအငှားနဲ့ပြောင်းရွှေ့သွားခဲ့ပြီဖြစ်ပါတယ်။တနင်္ဂနွေနေ့ညကကာဒစ်ဖ်နဲ့ဆွမ်စီတို့ကစားခဲ့တဲ့ပွဲမှာဆွမ်စီတွေပွဲထွက်ကစားခဲ့ရတာလည်းဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်တင်ဟာဘာမင်ဂမ်တင်းကလူငယ်ကစားသမားလေးဂျူဘယ်လင်ဂမ်ကိုစနစ်.6 ဒီမှာတက်16နှစ်တာရှိသေးပြီမဲ့ဘာမင်ဂမ်အသင်းကြီးမှာကစားနေရပါလေဖြစ်ပါတယ်။ဘာစီလိုနာတက်စင်မူလူးဝစ်ဆွာရဲဘာစီလိုနာတက်စင်မူလူးဝစ်ဆွာရဲဟာညာဘက်ဒူးတန်ရာရရှိသွားခဲ့တာဖြစ်ပြီးခွဲစိတ်ကူးသားရမှာမို့လီလာခန့်ဒီအနားယူရတော့မှာဖြစ်ပါတယ်။သူဟာညာဘက်ဒူးမှာအယူပြေးသွားတာဖြစ်ပြီးဒီယာဒီကုန်တီအနားယူရတော့မှာဖြစ်တယ်လို့ဘာစီလိုနာအသင်းကအတည်ပြုခဲ့တာဖြစ်ပါတယ်။ တနင်္ဂနွေညက9ကြာပွဲဖြစ်အက်စတွန်ဗီလာနဲ့မန်စီးတီးတို့ကစားခဲ့တဲ့ပွဲမှာမန်စီးတီးကအဝေးခွင့်မှာ6ဂိုးတဂိုးဆိုတဲ့ရလနဲ့အနိုင်ရခဲ့တာပဲအဲ့ဒီပွဲမှာထူးခြားတာကအဂူရို 8ချိန်စီနဲ့အတူတူရက်တီခဲ့ကြပါတယ်။ပရီးမီးယားလိမှာနိုင်ငံခြားသားဂိုးအများဆုံးဖြစ်အဂူရိုကအွန်နရီရဲ့စံချိန်ကိုတဂိုးအတာနဲ့ကျော်ဖြတ်ခဲ့ပြီးအဂူရိုကတရာ86ဂိုး၊အွန်နရီက156ဂိုးအတူတူရှိခဲ့ကြပါတယ်။